လွမ်းအောင်ဖန်မိုးတစ်ဖျောက်ဖျောက်ညနေခင်းတွင်မောင်ပါပီတယောက်ကွန်ကရစ်တောအုပ်ကြီးအတွင်ရှိဗရန်ဒါတစ်ခုတွင်ကလထိုင်ချကာထိုင်ရင်းရည်ရွယ်ရာမဲ့မှိုင်ငင်းနေ၏ညစာစားပြီးကစားရင်နွေးချမ်းတစ်ခွက်ကင်ကအာသာပြေဓာတ်စည်းတံကိုတွင်တွင်ဖွာရင်းစိတ်အာယုံကိုမပြန့်လွင့်စေရန်အတန်တန်ထိန်းထားရသည်မင်းတော်စစ်ကလက်ဤမွေးပြန့်သောရနံကိုနှာခေါင်းထဲကပင်ရလာသလိုလိုဖြစ်စားပြူလာသည်ဆက်လိုက်ဖြတ်ခါစားလူတဦးဤကြောက်ကြက်အခြေနေပါတကားစစ်ကလက်ပြေးဝဲကဖွာမိတော့လက်တန်းဟုတွေးမိသည်မှာအကြိမ်ကြိမ်မဖြစ်သေးပါဘူးလေဟုစိတ်ကိုအာတင်ကမိမိဤစိတ်ကိုဟိုဒီပို့ရန်စူးစမ်းနေမိသည်ငါကဘဝပေါင်းများစွာဖျက်ခဲ့ပူရာတွင်မြည်သည့်ဘဝကိုအလွမ်းစွတ်စုံနည်းဟုစောကြောမိပြန်သည်ထို့သို့တွေးရင်စေကျော်တက်တငယ်မာလီအလားခစ်ခနဲအတန်ထွက်အောင်ရည်မိသည်လာလာမိမိတန်းတာလွမ်းစွတ်သည့်ဘဝဆိုသည်မှာတခါကကျင်းလည်ခဲ့ပူရာဖဲသမားဘဝဖြစ်နေသည်မဟုတ်လောမိုးဆက်မိုးပေါင်းများကိုငေးကြည့်နေရင်ကတရံသောစီကအဖြစ်ပြများသည်ရုပ်ရှင်က flashback ပြတဲ့ကဲ့သို့အစီရီပေါ်လာပြန်လေသည် PP က PP ကလေးငယ်လေးဖြစ်သည့်လေးငါးတန်းကျောင်းသားလေးအရွယ်တွင်မောင်ပါပီကတစ်ချက်မှောက်ဖဲကိုအာတုပအိမ်တွင်ရိုက်လေးရှိနေပြီးကိုအံ့ဩစွာပြန်မြင်အောင်မိသည်အရွယ်သူကလေးများကဂွေလှန့်၍ကောင်းစေကာလထို့နောက်အရွယ်ရောက်လာသည့်နှင့်အမျှ၆ကောင်ချင်းလေးကောင်ကျင်းအဆင့်ထိရောက်လာသည်ဆယ်ကျော်သက်အရွယ်သို့ချင်းနှင်းဝင်ရောက်လာသောစက်ကူဖဲခေါ်ဖဲချက်ဖြင့်ကစားရသည့်နီးများအားစိတ်မဝင်စားတော့ဘဲညံအင်မတန်များရသည့်ဖိုက်ကျူပိုက်ကျူဖဲနှင့်အတွေ့တွင်ဖဲဆွဲသွားသည့်ဖဲသမားလေးလုံလုံဖြစ်ခဲ့ရလိမ့်ပြီထင်တီရင်ဩမဲကြစင်တန်ကဒင်ခတ်သက်ခွေကိုကျူပါတဲ့ချစ်တင်အဆရှိသည့်ဖဲပါဝါများကိုအစင်လိုက်ရေတွက်သည့်လင်္ကာလေးအားတွတ်တွတ်ရွတ်ကဖဲနှစ်ပုံရိုက်ရာတွင်တစ်ပုံရိုက်ပြီးတော့နောက်တစ်ပုံတွင်ဘာဖဲများကြံ၍ဘလိုရိုက်ရမည်ကိုတစ်ချိန်လုံးစဉ်းစားစပြုလာခဲ့သည်ဖြတ်ရိုက်ရမယ်လို့ကောင်းတင်မည်လို့ဖင်းစဲမည်လို့ပေါက်စီဘနကုကြံသည်နီအဆရှိသည့်ဖြင့်တွက်ချက်တွေတော့ကရွှေမြူးနေတတ်လေသည်ရွှေဦးတောင်းဤစာပေများအားမိမိခရီးစီဖြစ်ရခြင်းအကြောင်းရင်းများတဲ့တွင်ဤဖဲရိုက်နီကိုမကြာခဏထည့်ရတတ်သည့်အချက်လဲပါမည်ထင်ပါသည်တက်နိုင်လျင်မိမိကဆရာကြီးရွှေဦးတောင်နှင့်ဤကစားနီတွင်တပွဲတလန်အကဲဆန်းရလျင်လူဖြစ်ရကြိုးနှက်ပေမည်ဟုတွေးကမချင်မရဲဖြစ်ရသည်မှာအကြိမ်ကြိမ်ပင်ရေလွှာလျှောစီသည့်နာမည်ကျော်အမေရိကန်ဒက်ရှင်ဇကာအားကြည့်မိသည့်နောက်မိမိရေလွှာလျှောစီနေသည်ဟုအိမ်မက်မက်သည်တွင်ပင်ရီလွာလျှောစီသည့်အပြားကြီးမှာကြောက်စင်းရောင်ဖိုက်ကျူးဖဲပြားတွေမှပါဝါအမြင့်ဆုံးထင်ခေါ်ဆက်နှစ်ပေါက်ပါသည့်ဖဲချက်ကြီးဖြစ်နေသည့်အထိဆွဲလန်းတက်လာပြန်သည်ဖဲရိုက်သက်အတန်ရှိလာ၍ဝါရင်လာသောနိုင်ချင်းရှုံချင်းကအထီးကမကြတော့စတုကံပုံကြောက်စင်းရောင်ဖဲပြားလေးများအားမှောက်ထားလျက်ကအပေါက်ကလေးများကိုဆန်းနေရလျင်ပျော်နေသည့်ဖဲချိုးကလေးဖြစ်စာပြုလေပြီဖဲဝိုင်းတကားတွင်မောင်ပါပီကိုမြင်ရလေသည်အာတုပမရှိသောချိန်ဝိုင်းများသို့ရောက်သည်နမဲကျော်ဝိုင်းပရော်ဖက်ရှင်နယ်ဖဲသမားကြီးများကဖဲချိုးချတဲ့ကလေးကိုကောင်းကောင်းမျက်မှန်တက်မိလာကြပြီဖြစ်သည်ဖဲဝိုင်းဟူသည်ကမောင်ပါပီတဘဝလုံးတွင်မြင်ဘူးခဲ့လေသမျှသောလူပောင်ဝင်းကျင်မှန်သမျှတို့ထက်ပုံမို၍တန်ဝေကားရပွဲရာရဲမောပွဲရာပျော်ရွှင်ပွဲရာအတိပီးသည်ဟုထင်မြင်ယူဆမိသည်ထို့ပြင်အင်မတန်ပျော်မွေ့ဝရာကောင်းသောပဝင်းကျင်ဟုဆိုလျင်အံ့ဩကြမည်ထင်ပါသည်ဥပမာထိုတလောကအတုပများပါသည့်ဖြင့်အိမ်တဝအိမ်တွင်ချိန်ဝိုင်းအကြီးကျယ်ဖြစ်သည်မိမိတို့မြို့အနီးရှိရွာတရွာမှတောတထိပ်ဖြစ်သူကိုတင်ထွန်းအောင်တယောက်ဖဲသမားပီပီနေ့စဉ်ချိန်ဝိုင်းသို့ရောက်လာတတ်သည်ဖဲကလေးများနိုင်နေပြီဆိုလျင်လက်ပတ်နာရီကိုတကြည်ကြည်လောက်တတ်သည်အတန်ကြာသည်နှင့်ကိုင်းလေးနိုင်ခွဲ9နိုင်တောင်ရှိပါဗောလားပြန်တော့မယ်ဗျာကျွဲတွေတင်ရအောင်မယ်ဆိုကအနိုင်ပိုင်း၍လစ်ပြေတတ်သည်၎င်းကကျွဲကောင်ရေရာချီပိုင်းသည့်ကျွဲတတိနေ့စဉ်ရက်ဆက်နိုင်ကြည့်သည်ကျွဲတင်ရမည်ဟုရေရွက်ကပြန်သည်တရက်တွင်ကိုတင်ထွန်းအောင်ဖဲအကြီးကျယ်ရှုံနေသည်မောင်ပါပီတယောက်သူ့လက်ကိုဆွဲကလက်ပတ်နိုင်ကိုကြည့်သည်
ကိုတင်ထွန်းအောင်ဘာလဲဟိုဟာလေ9နာရီထိုးပြီနော်ဘာဖြစ်လဲအဲ့ဒါခမရကျွဲတွေကအိုးသူ့ဘာသာပြန်ပြီး channel ဝင်သွားလိမ့်မယ်တိတ်တိတ်နေစမ်းဖဲဝိုင်းတစ်ခုလုံးကတဟားဟားဖြင့်ပတ်ထုတ်မရတော့ကြီးထိုးဖြစ်ပြက်နောက်ပိုင်းတွင်မောင်ပါပြီးဖဲရိုက်ရင်အနိုင်များလာပါကကျွဲသိမ်းတော့မယ်ဗျာဟုဆက်ဖြဲဖြဲရေရွက်ကလစ်ပြေတက်လာလေသည်တခါကလည်းကိုရှောမွေးဆိုသည့်တရုတ်ကြီးသည်ဖိုက်ကျိုးထိုင်ပြရာဖဲထဲတွင်အကြီးဆုံးဖြစ်သည့်6ပေါက်မှနှင့်3ပေါက်ချွန်ဖဲနှက်ချက်ကိုစမ်းမိသည်၎င်းဖဲနှက်ချက်တွဲမိလျင်မင်္ဂလာဖဲဟုခေါ်သည်ညီသည့်ဖဲမြထိုးဖဲကိုမနိုင်တော့ဤတွင်မန်တက်နေသည့်ကိုရှောမွေးတယောက်ဖဲချက်များကိုစပွဲပေါ်သို့ဖြောင်းကနေရိုက်ချကာကုန်းအော်သည်ဒါဟုပါနိုင်သေးလဲကွမျက်နှာချင်းဆိုင်တွင်ဖဲထိုင်ရိုက်နေသည်ကရဲစခန်းမှုဝင်းပေဖဲတော်ရှုံနေသည်ဖြင့်ဒေါသလိုလိုထွက်နေရမျက်နှာပင်နှီးရဲနေသည်ဖဲရှုံနေရသည့်အထဲကိုရှောမွေ၏စတန့်တွင်ကထအော်သည်ကိုမခံစားနိုင်တော့သည်ဖြင့်ရုတ်တရက်မတည့်ရက်ခါကြတဲ့မှ6လုံးပို့ကိုထုတ်၍ဖြောင်းကနေစပွဲပေါ်သို့ရိုက်ချကဒါနိုင်လဲကွဒါနိုင်လဲငါရုံးမှသာဖဲကိုကောင်းကောင်းမရိုက်ဘူးငါတနက်နဲ့ပြစ်လိုက်ရတဝိုင်းလုံးရုပ်ရုပ်တဲဖြစ်သွားကစခန်းမူဝင်ဖေအားတနက်ပြန်သိမ်းရန်တောင်းပန်ရလေသည်ထိုဖြစ်ပြက်နောက်ပိုင်းမောင်ပါပီတယောက်ဖဲရိုက်၍၆ပေါင်းမှနှင့်၃ပေါင်းချွန်ဖဲနှက်ချက်ကိုစမ်းမိလျင်ပြုံးစီစီလှုပ်သည်ထို့နောက်ကင်ဖွင့်စံငါထက်ကြီးတာစခန်းမူဝင်ဖေပဲကျန်တော့ပဲကျန်တော့တယ်ဟုအော်ဒက်လာလေသည်ထိုချိန်ဝိုင်းတွင်ဖဲမရိုက်ပဲလာထိုင်နေတတ်သည့်အသက်80အရွယ်ရှိဦးချမ်းသာဟူသည့်အဖိုးကြီးတယောက်ရှိသည်သည်ခပ်ပေါင်းစစ်ကလက်အားတွင်တွင်ဖွာကဖဲဝိုင်းကိုထိုင်ငင်းနေတတ်သည်ဖဲမရိုက်တော်ညာအင်ရှင်ဧည့်ခံသည့်ပေါင်းစီနှင့်လက်ဖက်ရည်ကိုမှန်မှန်အားပေးသည်၎င်း၏အလုတ်ကဖဲဝိုင်းတွင်ကပတ်အိတ်နှင့်ပတ်စံပြည့်ယူလာကအပေါင်ခံသည့်အလုတ်ပင်ဖြစ်သည်စပိန်ဆိုင်ကဆွဲကျူးနိုင်မြစ်တိရာကိုမဆိုအပေါင်ခံသည့်အတူနှုံက30ရာခိုင်နှုန်းတခါတရံတွင်ဖဲဝိုင်းကြီးလာကပွဲကျဲနေလျင်မောင်ပါပီတယောက်ဦးချမ်းသာကိုလှမ်းမိတတ်သည်အဖရေဘလောက်ရထားပြီလဲစပိန်လေးစီးဆိုင်ကဲ6စီးနိုင်5လုံးဟာခိုင်နေပြီပေါ့တိတ်မရသေးပါဘူးကွာမေးဘေးတွေပြန်မရွေးရင်ဒါရီငါဘလို့အိမ်ပြန်တဲ့ရမှတ်မသိဘူးအဘကပတ်စံတွေတအားရှာနေညီလေးတွေစားသွားအောင်မယ်နော်ငါရုံးမှသာလေဦးချမ်းသာထံတွင်မယားငငယ်လေး3ယောက်ရှိသည်မဟုတ်လောအန်ကယ်ကြီးဟုမောင်ပါပီတို့ခေါ်တတ်သည့်ဦးကဲနဲ့ထိပ်ပြောင်ကြီးကထိုချင်းဝိုင်းမျိုးသို့ညံ့နှံ့မှရောက်လာတတ်သည်အသာတပိတ်ရောင်ဝါဖိုင်ဖိုင်တို့လူကြီးသည်စကားကိုဆက်တက်နေပြစ်သလိုတခွေခွေပြောရင်းဖဲရိုက်တတ်၏ဖဲတန်နိုင်လာလျင်ဘေးနားရှိခြားတိတ်များအားမုန်းဖိုးဟုဆိုကပတ်စံများအထက်လိုက်အတင်းပေးတတ်သည်မောင်ပါပီကဖဲရှုံ၍တပြားမှမကြံဖြစ်နေစေကောင်မူအန်ဒီဂျီအိမုတ်ဖိုးကိုမယူရဲအကြောင်းကမုတ်ဖိုးယူပြီးခဏကြာလျင်အန်ကယ်ကြီးအိမ်ထပြန်တက်သည်တရေကြောက်သည်ဟုဆိုကမုတ်ဖိုးယူလာသည့်ခြားတိတ်အားအိမ်လိုက်ပို့ခိုင်းသည်ပြဿနာတက်ပြီးသားမှတ်ပြီးတော့ထိတ်ပြောင်အသမဲဘိုင်းရွှဲကြီးကမိမရှာကြီးမဟုတ်လောကိုရင်ထွေးဆိုသည့်လူကဖဲတိုင်ကန်ရမည်ကိုအင်မတန်ကြိုက်သည်အလဲကျထိုင်းကန်စနစ်ဖြစ်သည်ဖဲကောင်းနေလျင်ဝဲလိုက်အောင်မဲအညာဟူသည့်သချင်းလေးကိုညီးကလှုပ်လှုပ်ရွရွဖြစ်နေတတ်ပြီး6ဖဲခွန်ဖဲ9ဖဲမြောက်လက်ထဲတွင်ရောက်နေပါကတပေါက်နှစ်ပေါက်သာရတော်သည်ညောင်နာနာတန်လေးဖြင့်အိုးတယံတခါစီကကွယ်ပကံရာဆိုရင်ချစ်ဆက်လန်းမှာမတ်တန်တင်ခဲ့မင်းကျန်ရဲ့နှလုံးသားဝေဒနာဟူသည့်သချင်းအားအော်ဆိုတတ်သည်ထိုတန်ကြားလျင်မောင်ပါပီတို့အယောရပြီဟုအတက်တိကတဟားဟားဖြစ်ရလိမ့်ပြီမောင်ပါပီအကြိုင်ဆုံးဖဲသမားကဆရာဖြစ်သူဇက်လိုက်ကျော်ကိုရွှေပါဖြစ်သည်ပတ်စံရှိလျင်ထိုသို့သောချိန်ဝိုင်းများသို့နှစ်ယောက်သာအတူတွဲကတက်ရိုက်တက်ပြီးပတ်စံရှိလျင်အာတုဘအိမ်ပတ်ရှာကအရောက်သွားတတ်ကြသည်အာတုဘဖဲဝိုင်းမြင်လျင်နေကမျက်မှန်ဖရီးဂျက်ကတ်များဝတ်ကဂိုက်ပေးကြမ်းကြမ်းဖြင့်ဖိုက်ကျိုးဝိုင်းသို့ဝင်ထိုင်ကအတန်ဝါကြီးဖြင့်အကုံစားဟေးဟုအော်ကဒိုင်ဝင်ပြစ်တတ်သည်အကုံစားဆိုသည်မှာထိုးသမျှပတ်စံများကိုအယောစားလုံးမည်ဟုဆိုလိုသည်ပုံမှန်အားဖြင့်အယောစားကို9000တသောင်းအစရှိသည့်ဖြင့်ဒိုင်လုံးသူကအော်လေးရှိသည်ထိုသို့အကုံစားအော်ကဒိုင်အပြစ်တွင်
干刚汤马爪配刚与沙亚的，不散不灭，需要拉的。萨卡萨卡，单别的，要来啥来片？嗯，地面红红，可漂泊味道里边，阿蛋家多单别的耶，单些个，不散工的，啥有些没见咯。木拉个不散的片，马头木查的个，路里的里木木米家。你个面面，弗里杰格维干啥子的？蒙特利的雷婆个比埃特都看的的耐的。吃了个呢，但比于到瑞吉的库特拉的，特别偏都忙把比个看的的偏没啥表演。看特别，偏爱路高农不散别比，起码连小姐里里见的嘞，哎呦比来神。提到个，我一看到，好那个比如到，那得像好的嘛。他个比如这样，伢别安说到，哎。安全分比，那些人的熬夜，孤寂人都熬夜，绵绵别有味道。该民族看那些爱呢，我不想变老马文爱没，看那皮特变没。后街是呀，有有的比如个，忙把皮的要多热干预别的，下过天每天的都要多，过皮包的鱼白了两个，这个来盘里来的。一每天的个皮爱论鱼，一妈妈忙查看他呀的，明明呢是呀，水巴都以山南旁边撇的。是啊，水坝比来滴，多瑞个，皮亚阿勇看呢嘛，大姨奶姨东，小乖白五块不给面，他的一看面一多面平的。土豆，阿这个皮边面啊，边边最多盐，忙把皮条边细细揉捏啊嘛，是个来沙拉边的。来台湾看他的，他虽然啊皮滑盐，上巴端呢加皮皮的，明明一皮亚盐面啊，边边刷乱酸米的。不啊，人，前个闹变来为亚南的苏巴噶，苏巴陪他妈不啊里都变大噶，表妹说有特别精神吧，比如朱艳艳，那边也出着块导演，闹皮都玩个美丽的。蔡林家，严先生呢？伊演的亚几代人，亏大这个里一片，那边现在呢亚都忙巴比。门内说说，用度要低。咖啡的快票个，俺老是为人谈的。computer 盘个，小半年都翻面啊，新人的。一转翻阿行的谷歌，没找到啥盘子米里的，表示是偏米的。这个第二转，秘密别人点个人家 case 代理楼查到 ，challenge 啊，撇手啊，米亚啥人偏的的么好咯？这趟古呀，实在超酷呢。三月一日，那是九月中，美国那年嘛，七零年阿加达英国落地呀，可能是东西间一张面大变的那个币，例如的中，包括别西格亚的，现阿加达英呢，卢克纳乌来巴多呀，这乌的要面阿得么先知，出价钱嘛，对上的一天中，将西阿玛的要包围内的，包括别西大道白三面嘛，佛罗里达币呢。卡纳巴的恩古恩尼西 ，Atlantic 的某地下里都土家大开的，阿加达英国洛丹亚人同干阿古阿东表亚，亚伯同边呢阿加达英国追他的阿塞尼亚西 ，Orin 和瓦沙的，土尼阿皮波尼的亚的乌丹古木看南边九堡大亚马皮阿米米达米亚的阿转西朗干呢，撒娇尼亚马皮西米亚阿朗转大西亚。亚伯东边表出宝贵的，一转，前邻家阿嘎大爷得啥子碎片看下的给都撇开，一撇手重要里的，一撇撇开，一都重要到土面大撇的。其他的啥人个，土撇撇过，对边边伢修了马的谁的那个，都得在那表他家大撇的片，一转眼变是阿高马的。土饭我们都得啥变换几米亚人，忙把比边细细撇亚的马一查么好。苏小丽看人家那个木兰人长大的东阳哥，面细的人变绵羊蜜月撇的，木板封面跟宽素面么细的来讲起个。沙拍这卡，哎呀，咱看的啥忙把比呢？等眼睛那样多的，沙鸡在转是对半沙上的哥哥，一溜一夜。都听我乌昂拍在牙软，苏巴车轮家一片苏阿，上巴的部一片钢筋山家拍开牙不累的。
ပြန်တက်ရန်တဆူနေသည့်ဒုံးပြင်းများနှင့်တွဲထားသည့်ချဲလင်ဂျာအာဂါသယင်လေတူထဲတွင်ပေါက်ကွဲသွားသည့်အာဂါသယင်၏အဖြူရောင်မီဂိုတန်ကြီးအာဂါသယင်နှင့်လိုက်ပါသွားသည့်ခွန်ခော့အထက်တန်းကျောင်းဆရာမှမက်ကောလစ်၏အာဂါသဝိဇုံနှင့်ရုပ်ပုံလောအစရှိသည့်ဓာတ်ပုံများကိုအန်အော်ဒကြီးငေးကြည့်ရင်စောင်းမကိုဖတ်ရှုကသဘောအကျကြီးကြခဲ့ဘူးကြသည်မဟုတ်လောအတွေ့အမစိတ်ခံစားမှုမြင်မာလွန်းသူမောက်ပါပြီသည်ထို့သူငယ်ဘဝကိုအောက်မိကပီပီခလေးငယ်လေးပြန်ဖြစ်သွားခဲ့ရလေသည်ငယ်မှုပြန်နေသောမောက်ပါပြီသည်ကာဖီကွက်ကိုတကြိုက်မျှမော်ကကွန်ပျူတာပေါ်တွင် YouTube ဖွင့်သည်ချဲလင်ဂျာအဖြစ်ဆိုးဟုရိုက်ထဲကရှာကြည့်သည်ရှာတွေ့သည့်ဗီဒီယိုကလစ်အတိုလေးကိုစိတ်လှုပ်ရှားစွာဖြင့်ထိုင်ကြည့်သည်ခွန်ကော့အတက်တန်းကြောင့်မှအသက်38နှစ်အရွယ်ရှိဆီယာမမက်ကောလစ်သည်အာဂါသယင်အတွင်းရှိပစ္စည်းများအကြောင်းကလေးများအားအသေးချာရှင်းပြနေသည်ရက်ပိုင်းအတွင်းဤဆီယာမသည်အမေရိကန်သမိုင်းတွင်ပထမဆုံးသောအယက်သားအဖြစ်အာဂါသထဲသို့ထွက်ခွာတော်မူဆီယာမသည်၎င်း၏ကျောင်းသားကျောင်းသူများအားအာဂါသထဲမှနေ၍ဓာတ်ရိုက်စတင်ကြားပူချသွားမည်ဖြစ်သည် T-2:28 မိနစ်အာဂါသယင်ထွက်ခွာရန်2:28မိနစ်အလိုဆီယာမမက်ကောလစ်နှင့်အာဂါသယင်မူများလွတ်တင်မြေဒုံးပြင်းစင်သို့ထွက်ခွာပြုံးရွှင်စွာဖြင့်တည်င်းဌာနကကင်မရာများအားလက်ပြသွားလက်ခုပ်တံများအော်ဟစ်ချီကျူးတံများဒုံးပြင်းစင်ပေါ်သို့တက်ကြပြီးလွတ်တင်ရေးဌာနချုပ်နှင့်အပြန်အလှန်ဆက်သွယ်စကားပြောငါတို့ဒုံပြည့်စင်ရဲ့မြောက်ဘက်အစွန်းနားမှာရေတွေခဲနေတာမြင်ရတယ်။ဘာရဲ့မဟုတ်အဲ့ဒီအချက်လေးဟာအဖြစ်ဆိုးကြီးစီကိုဥတီနေပြီဆိုတာမယိမ်မိကြဘူး။အပြန်အလှန်စကားတွေပြောပြီးလွတ်တင်မှုအသင့်ပြင်လိုက်ကြ။ရုံးမြင့်တန်းကြားသတင်းဌာနတွေကတိုင်းရိုက်ထုတ်လွှင့်တင်ဆက်နေကြပြီ။ဒုံပြန်ပြည့်စင်ကိုလှမ်းမြင်နေရတဲ့မိုင်းနေငယ်အကွာကပွဲကြည့်စင်မှာလူတွေအပြည့်အမေရိကန်တနိုင်ငံလုံးကအကြောင်းတွေမှာ TV တွေဖွင့်ထားပြီးလို့ကျောင်းသားကျောင်းသူလေးတွေဟာ TV တွေရှေ့မှာစိတ်လှုပ်ရှားစွာအော်ဟစ်အားပေးလို့ဆီယာမမက်ကောလစ်ရဲ့ခွန်ခော့အထက်တန်းကျောင်းကကျောင်းသားတွေကအဆူညံအဟော့အော်ဟစ်ဆုံးဖြစ်နေတာကိုလည်းပြနေတယ်။ 3-2-1 Challenger ကိုတင်ဆောင်ထားတဲ့ဒုံးပြန်ကြီးတွေကမီးတောင်မီးရှံတွေနဲ့ကမ္ဘာဆွဲအားကိုတွန်းလှန်ရင်းတက်သွားပြီးပွဲကြီးစင်ပေါ်ကလူတွေကလက်ပြနှုတ်ဆက်ပျော်ရွှင်နေကြတယ်အောင်ပွဲခံနေကြတယ်ဆီယာမမက်ကောလစ်ရဲ့မိဘနှစ်ပါးနဲ့မိဆွေတငယ်ချင်းတွေကပွဲကြီးစင်ပေါ်ကနေတက်တာပြလို့မြေပြင်ထိန်းချုပ်ရေးစခန်းကလှမ်းအမင်ပေးတယ်ချဲလင်ဂျာအရင်အဆုံးထိတင်ပါတဲ့ချဲလင်ဂျာကပြင်ပြတယ်အရင်အဆုံးထိတင်ပါပြီတဲ့အဲ့ဒါနောက်ဆုံးပါပဲပောက်ကွဲမှုအကြီးစားကြီးပွဲကြီးစင်ပေါ်ကပရိသတ်တွေရဲ့အဟိတံတွေသတင်းဌာနကကြီးညာသူရဲ့တခုခုတော့မှားနေပါပြီခမားဆိုတဲ့ဇကားတံမြေပြင်ထိန်းချုပ်ရေးစခန်းကလူတွေရဲ့မှင်တက်နေတဲ့မျက်နှာတွေကောင်းကင်ပြရောင်ထဲမှာချဲလင်ဂျာကိုမတွေ့ရတော့ဘူးအဖြူရောင်မီးခိုးငွေတန်းကြီးတွေမီးခိုးတွေလို့အထစ်ထစ်အငုံငော့ပြောနေတဲ့သတင်းကြီးညာတံဒုံးပြန်တစ်ဖက်ဟာအာဂါသယင်ကနေကွာထွက်လာပြီးဝေယံပြီးပြေးလွှားနေတယ်နောက်ထပ်ဒုံးပြန်တစ်ခုနဲ့အာဂါသယင်ကိုရှာမတွေ့တော့ဘူးပွဲကြီးစင်ပေါ်ကဆီယာမမက်ကောလစ်ရဲ့မိဘနှစ်ပါးရဲ့မျက်နှာတွေအထက်တန်းကျောင်း TV ရှေ့ကထိတ်လန့်တုန်လှုပ်နေတဲ့ကျောင်းသားကျောင်းသူလေးတွေရဲ့ငိုမက်မက်မျက်နှာတွေခြေနေတစ်ခုလုံးကပြောင်းကပြန်တွေဖြစ်သွားဖို့ဟာစက္ကန့်အနည်းငယ်ပဲကြာခဲ့တယ်အပြန်စီအမုံအမွားတွေဟာကောင်းကင်ပြရာောင်းထဲကနေ Atlantic သမုဒ္ဒရာထဲကိုတဖွဲဖွဲကျဆင်းလို့မောင်ပါပြီကြည်လက်စ YouTube ဗီဒီယိုကိုပိတ်သည်ထူးဆန်းသောခံစားချက်တစ်ခုရင်ထဲတွင်ဖြစ်ပေါ်နေလေပြီမိမိသည်မြည်တို့သောခေကြီးတွင်မွေးဖွားခဲ့၍မြည်သည့်ခေတွေအထိတရွတ်တိုက်ပါလာရသည်နည်းဟုမိကွန်းထုံမိသည်ငယ်စဉ်တောင်ကြီးခလေးဘဝကမှတ်ဉဏ်တွင်ဆွဲထင်ခဲ့မိသည့်မြင်ကွင်းကိုပြန်မြင်အောင်ကြည့်မိပြန်သည်ဆိုရှယ်လစ်ခေတ်နောက်ပြည်တွင်းစစ်အရှိန်တက်စေကာလတော်မျိုးငယ်လေးတစ်ခုတည်းမှကရုံးစရောက်သပင်ပုံစံတူကလေးများကိုစီဖြင့်တိတ်ပန်စားဆောင်တစ်ခုတည်းရှိ
challenger apeso hudi debong ba samba go gangjin pu ga alu ye phat shu ni ja do khle tong yaw tho khle mya i phat shu ya do samba ba aphe pyan mya go samyuk pyan ja yin sait ku ne pong pho ka ya do bwa mya tho aphe pyan i ayou ne atan mya go yakhu mya wa tin tin twi ni ya bi ma hou lo ee ga imadan thu san di apyaung le be di ယနေ့ခေတ်ဤပညာလှိုင်းလုံးများသည်လူတို့၏အသိဉာဏ်များကိုအတိုင်းအဆမဲ့စေသည့်အပြင်နှစ်ပေါင်း30မြောက်ကြာခဲ့ပြီဖြစ်သောအတိတ်မှတ်ဉာဏ်များကိုလည်းပြန်လည်ဆောင်ကျဉ်းပေးနိုင်စွမ်းရှိလာပြန်သည်အဆုံးသက်တွင်ဘာဖြစ်မည်ကိုသိနှစ်နေပြီးသောညဗီဒီယိုကလစ်ကိုရင်တထိတ်ထိတ်ဖြင့်ကြည့်ရင်ဟင်အင်းသူတို့အဲ့ဒီလိုမဖြစ်ပါစေနဲ့ဟုဆုတောင်းရင်းရင်ထဲတွင်ညှင်းဆန်နေမိသည်အာဂတယင်ပောက်ကွဲပြည့်စည်သည့်အခန်းတွင်ဝမ်းနှဲပူဆွေးနေကြသည့်လူများကျောင်းသားကျောင်းသူများကိုကြည်ရင်ဖြစ်ရလေဟုဂယုဏတတ်မိသည်ထိုထက်ပို၍စိတ်ထိခိုက်ရသည်ကဟေးမှတ်မိကြလားမင်းတို့ငါတို့တွေလေငငယ်ကလူဖတ်ခဲ့ရတဲ့သိပ္ပံစာဆောင်တွေကချဲလင်းချပြက်ချောင်းမှုကြီးလေခုအဲ့ဒါကိုအယုတ်ကောအတန်မှာကြည်လို့ရပြီကွာဟုဝမ်းသာအားရပြောချင်လွန်လှသည်သို့သောအဆိုပါကရုံးစတော့ကလေး၃ယောက်ထဲမှအသက်ရှင်ကြံ့ရည်သူမှမောင်ပါပီတယောက်သာဖြစ်သည်ကြံ့နှစ်ယောက်ကသိပ္ပံပညာကိုစိတ်ဝင်တစားရှိခဲ့သည့်ကလေးများပေါ်မှဆဲကျော်သက်အရွယ်သူရောက်သောထိုခေတ်ကထုံးစံအရအကန့်အသတ်မရှိပိတ်ထားသည့်တက္ကသိုလ်ကျောင်းများပြန်ဖွင့်ကိုဆောင်းဆိုင်းရင်းမူးရစေသောနံပါတ်4ထိုးကကွယ်လွန်ခဲ့ကြပြီဖြစ်သည်ဖြင့်ပြောခွင့်မရတော့ပါဒဇက်မိတ်မှမိုးဆက်များကကျမ်းပြင်ပေါ်သို့တဖြောက်ဖြောက်ကျနေလေသည်။မောင်ပါပီကစစ်ကလက်တလေးကိုမီးညီရင်ဂရုံးစတော့ကလေး၃ယောက်စာအုပ်တအုပ်ကိုလူဖတ်နေသည့်မြင်ကွင်းကိုမိုးပေါက်များကြားမှဝေဝေဝါဝါမြင်အောင်မိနေသည်။အဲ့လိုကောင်းမျိုးရဲ့ကျွန်တော်တို့လိုဗိုင်လန်ဖြစ်တဲ့အစားမျိုးလဲမဟုတ်ဘူး။တခုခုတော့မှားနေပြီဆိုပြီးထမင်းစားနေတာလက်စားတက်ပြီးထလိုက်သွားလိုက်တယ်။ရဲစခန်းရောက်တော့စခန်းမှုကကျွန်တော်ကိုမြင်လာနဲ့တန်းပြောတယ်။ဟဲ့အောင်မင်းဝင်မပါနဲ့ဒီကိစ္စငါတို့နဲ့တင်ပြီးမှမဟုတ်ဘူးတဲ့။ကောင်မလေးအိမ်ကမြို့နယ်မှုစီဖုံးဆက်လို့ငါတို့မင်းကောင်ကိုချက်ချင်းတွားရှာဖမ်းလာတာ။အေးနေစမ်းအကုန်ဒုက္ခတွေ့ကုန်ပဲတဲ့။ကျွန်တော်လဲ PDD မြက်ခွက်နဲ့ဆရာသုံးပေါက်ချွန်ရဲ့ဆရာတပည့်တန်ရောစင်ကိုထောက်ပြီးကျွန်တော်ပေါ်လာနဲ့ခဏတွေ့ပြီးစကားပြောပြရစီလားလို့ချွေလိုက်တော့ရေးတယ်လို့မှပဲငါတို့ကွိုင်တက်တော့မှမြင်နေပြီဆိုပြီးဘေးရရဲတွေကိုအချုပ်ခန်းထဲကဖိုးကူးကိုအပြင်ထုတ်ပေးခိုင်းလိုက်တယ်။ဆရာသုံးပေါက်ချွန်ဆိုတာရာဇဝင်နဲ့သူနဲ့ကျွန်တော်ကဖဲရိုက်ဖို့ရိုက်ဖက်တွေတခါသာဖိုက်ကျိုးထိုင်အတူတူပြစ်ကြတယ်။အဆက်တူပေါ့ဖဲလေးချက်ကိုနှစ်ချက်စီခိုင်းနေလှမ်းမကြည့်ပဲဝိုင်းရင်းဆရာကြီးထာနဲ့သူကအပေါက်တွေကိုလက်နဲ့ဆန်နေပြီးတော့ကျွန်တော်ကိုတိုးတိုးလေးကပ်ပြောတယ်။ငါလက်ထဲကတစ်ချက်ကသုံးပေါက်ချွန်နဲ့အပေါက်သုံးပေါက်နဲ့ဖဲချက်ပေါ့ကျွန်တော်လက်ထဲကဖဲနှက်ချက်မှတစ်ချက်က6ပေါက်မှ3ပေါက်ချွန်းနဲ့6ပေါက်မှဖဲနှက်ချက်ပေါင်းလိုက်ရင်9ပေါက်ပေါ့ဖဲတစ်ထုပ်လုံးမှအကြီးဆုံးပဲသူ့ထက်ကြည့်တာစကန်မှုကိုင်းနဲ့6လုံးပြုတ်တဲ့နဲ့ပဲကျန်တော့တယ်တခါရေးဘူးတယ်မှတ်မိတယ်မှလားဒါနဲ့သူ့လက်ထဲ6ပေါက်မှဖဲချက်ထိုးပေးလိုက်ပြီးပိုတဲ့ဖဲတစ်ချက်ကိုကျွန်တော်ယူလိုက်တယ်ဖဲစကားနဲ့တရုတ်လိုခန်းဖိုက်ဖဲလို့ခေါ်ပြီးမပြောင်းတော့ဘူးသူနှစ်ချက်ကိုနှစ်ချက်ကိုင်းထားပြီးဖွင့်နေထိုးသားဖဲတွေလှန်ပြီးတော့မှဒိုင်ဖဲလှန်တော့သူ့လက်ထဲမှာ6ပေါက်မှရယ်ဂရင်ရယ်ဖြစ်နေတယ်ဂရင်ဆိုတာ4ပေါက်ကြီးသူ့ဘက်ကဘလို့စမ်းမိတယ်မသိဘူး3ပေါက်ချုံမဟုတ်ဘူး16နဲ့4ပေါက်တော့ဘူးဖြစ်သွားတယ်ကျွန်တော်လက်ထဲမှာက10ဖဲနှစ်ချက်ဘူးပဲဖင်ဘူးကောင်းဘူးဘူဘူဖြစ်ပြီးအကုန်လုံးကိုရောလိုက်ရတာနှစ်ယောက်သားခွေးကိုဖြစ်ကြရောပဲတတမကြဘူးဘူးတဲ့ဘူဘူဖဲကျွန်တော်လဲဖိပြီးဆဲတာပဲဖဲတောင်ကောင်းကောင်းမစမ်းတတ်ပဲစကမ်းမှုလုံးနေရသလားပေါ့ဆိုင်တော့မဆိုင်ပါဘူးကျန်တဲ့လူတွေကဝိုင်းရည်ကြတော့ရှက်ရှက်နဲ့သူ့ပဲမဲရတာကိုသူ့မဲမျက်နှာငယ်လေးနဲ့ပတ်စံကုန်ရင်ငါးဆိုင်ကယ်ပေါင်းဝင်းမယ်ကွာမညောင်ပါနဲ့လက်ခွန်းနေတဲ့အဲ့ဒီနောက်ပိုင်းတော့သူ့ကိုဆရာသုံးပေါက်ချွန်းလို့ဝိုင်းခေါ်ကြတော့တာပါပဲ။ဒါရီပြောပြနေရတာကအဲ့ဒီခေတ်ကရဲစခန်းကဖဲဆွဲနေတဲ့ရဲရာရှိတွေနဲ့ကျွန်တော်ဆက်ဆံရေးကိုပြောချင်တာပါ။
ဇလန်းဆက်ရအောင်ပြင်ရောက်လာပြီးခုံမော်ဝင်ထိုင်တဲ့ဖိုးကူးကိုကျွန်တော်လဲငေါငန်းပြီးမိတာပေါ့ကင်လုံးဆံမအောင်ဘာကိစ္စသမ ्या သားသမီးကိုပါသွားရရတာလဲဘိန်းစားလေးရဲ့လို့အဲ့မဲဟောင်ကောင်မင်းသားချော်လေးဟာသပင်းရှိတွေကိုလက်နဲ့ပခုံးပေါ်ဝဲတင်ပြီးအည်လဲနေတဲ့မျက်လုံးတွေနဲ့ဆွေးရည်ရည်ဆက်ဆုံခင်တော်တာပဲငါမရိုက်ဘူးငါ့ကိုငါမရိုက်ဘူးငါ့ကိုကိုကိုစေးတုံးနဲ့ငငယ်ကိုမေးလိုက်ပါတော့လို့ရဲရဲဆက်ဆက်ပြောရဲကွာအဲ့ဒါနဲ့ပါလေးကိုလှမ်းပုတ်လိုက်တာတတားလေးငါသူ့ကိုဘလောက်ချစ်တယ်မှလဲသူကြိုက်တယ်ဆိုလို့ဂျွန်ခီးစ်ရဲ့လာဘဲဒန်ဆန်မာစီအကျဉ်နာကင်းတဲ့မိမလကဗျာလေးမောင်တာနူရဲ့ထင်းရှုပင်ရိပ်စာအုပ်ထဲကလေအဲ့ဒီဟာကိုရေမွေးပေါ်ပန်နဲ့စာရွက်ပန်းရောင်လေးတည်းတညာလုံးထိုင်ကူပြီးရေးပေးခဲ့ရတာကနောက်ပြီးတော့ချစ်သူသက်တမ်းတရက်ကိုချိုးချင်းတစ်လုံးစုရမယ်ဆိုလို့ဖန်ဘူးကြီးတဲထဲစုလာလိုက်တာခုဆိုဘူးကြီးပြည့်လူနေပြီနောက်ပြီးတော့ကိုင်မင်းစံစီစာကဗျာတွေကတညာလုံးချိုးချင်းတွေကအချစ်ပွဲတွေကနားမထောင်ခြင်းမူမင်းမရိုက်ဘူးပေါ့ဟုတ်လားအိုးရိုက်ရပါမလားငါဖက်ခနဲ့ဆိုပြီးတတလေးမနာအောင်ပုတ်လိုက်တာကွအဲ့ဒါကို तू ကတော့မျက်ရည်တွေဝဲတက်လာပြီးအစိပ်ပြင်းသည့်ဇက်ကားတဲ့ကဥကြုံကိုကြည့်တဲ့ထွန်းအင်နာပိုရဲ့နာကြီးနေတဲ့အကြည့်နဲ့ပြန်ကြည့်ထည့်ပြီးပါးတစ်ဖက်ထပ်ထိုးပေးရင်ဟောဒီမှာနောက်တစ်ဖက်ကြံသေးရဲ့ငငယ်ကိုထတ်ချသွားပါကိုကိုတဲ့အဲ့လူတွေတုံရင်နေတဲ့အတန်လေးနဲ့ပြောတာနော်ငါမှတနာလွန်းလွန်းဂရုံကင်နေတောင်ဖြစ်လာတယ်ငငယ်လို့ကိုကိုမားသွားပြီလို့ဒူးထောက်တောင်းမှန်ပြီးအတင်းဆွဲဖက်ထားရင်သူ့ဘိုက်သားလေးတွေကိုကားနဲ့ပါနဲ့ကတ်ထားတာကိုအတင်းစောင့်တော်မိကိုကိုမကောင်းဘူးကိုကိုမကောင်းဘူးလို့အောင်ကိုရင်နားနှစ်ဖက်ကိုလက်ခွားနှစ်ဖက်နဲ့ပိတ်ပြီးထွက်ပြေးသွားတာကွာဘယ်နားမှာဖြစ်တာလဲမိသက်မျောစင်အောင်နားမှာကောင်းကြသေးရဲ့လားမြို့လေကောင်းကြီးမှာစောင့်ရှက်ကိုမရှိကြပါလားအဲ့ဒါနဲ့ငါလည်းအသေးတွေကွဲပြီးကျောင်းကြီးရှေ့ကလက်ဖက်ရည်ဆိုင်မှာသွားထိုင်ဆွေးနေတော့ရဲတွေလာဖက်တာပဲငါ့ကိုကဲပါအောင်ကွာတဲ့လက်စတတ်တော့ဒင်းတို့ကဗမာကားရိုက်တာကိုတကယ်ကြီးပါသွားချတာလည်းမဟုတ်လားဘူးကျွန်တော်ပြောခဲ့သလိုပဲငတကစံကြံတန်းမှမဟုတ်တာအဖီးတလိုင်းကဖီးကောင်းအောင်ဒက်ရှင်ရိုက်တာကိုဘေးကမြင်လိုက်တဲ့ကောင်မလေးတငယ်ချင်းကချွန်လိုက်ရကပြဿနာကြီးသွားတာဖြစ်မယ်ဒါကြီးကအမှုဖြစ်ရလောက်တဲ့ကိစ္စလည်းမဟုတ်ပါဘူးမကြည်နဲ့ရင်တော့လူမှုရေးညှိနှိုင်းလိုက်ရင်ပြီးသွားမယ့်ဟာမျိုးခတ်တာကအကောင်မလေးဘက်ကမြို့မြန်နဲ့ဖုံးနေဖြစ်နေတာရဲ့သူတို့သမီးနှစ်သားလေးနဲ့ကြိုက်နေတာကိုကြားတော့တယံအေးအောင်ထောင်ထဲထည့်ဖို့ကြိုးစားတာဖြစ်နိုင်တယ်ဒါနဲ့ပဲကျွန်တော်ဘေးကပါလာတဲ့ကလားကိုငကူးအိမ်ကိုလွှတ်ပြီးယူစရာရှိတာတွေတားယူခိုင်းတယ်ကလားပြန်ရောက်လာတော့ပါလာတဲ့ပစ္စည်းတွေကိုစပွဲကုံအောင်ထိုးထည့်ပြီးထိုင်ဆောင်နေလိုက်တယ်ခဏနေတော့ရဲစခန်းထဲကောင်မလေးနဲ့အတူသူတို့ဘက်ကလူကြီးတွေဝင်လာတယ်။ကောင်မလေးရဲ့ဦးလေးဆိုလားဦးဆောင်လာတာအမှုဖွင့်ပဲပေါ့။စကမ်းမူသုံးပေါက်ချုံကလည်းမျက်နှာချိုလေးတွေးပြီးကြွားကြပါလူကြီးမင်းတို့ပေါ့။ထိုင်ကြပါအောင်ပေါ့။အမှုဖွင့်မဲတဲ့။တက်တီလည်းပါလာတယ်တဲ့။တက်တီဆိုတာအိမ်ကိုသွားတိုင်တဲ့ကောင်မလေး။ကျွန်တော်တစ်ချက်လှမ်းရှိုးလိုက်တော့ကျွန်တော်အိမ်ရှိအိမ်ကတိုင်တော့သွားတိုင်ပြီးခုတော့ကြောက်နေပုံရတယ်။ကျွန်တော်ကိုမြင်တော့နှုတ်မဆက်ရဘူး။ကောင်းကောင်းသွားတယ်ဟိုကောင်းကောင်မလေးဆိုတာကလည်းဘာယုံမှန်းတော့မသိဘူးခေါင်းကြီးငုံလို့ရေဆရာသုံးပေါက်ချွန်ကကောင်မလေးရဲ့ဦးလေးကိုဖြောင်းပြတယ်ညှိကြည့်ပါအောင်ဗျာဒီလိုကိစ္စနဲ့အကြဲအကြဲတွေဖြစ်ကုန်ကြရင်မကောင်းဘူးဘာညာပေါ့အဲ့ဒီမှာအဟန်းဆိုပြီးကျွန်တော်ဝင်တယ်ကျွန်တော်ပြောပြရစီပေါ့ဒါကျွန်တော်ညီကလေးပါပေါ့သူတို့ကလေးချင်းချင်းလူငယ်ပါဝါဆိုပြီးစကားလေးစယုံရှိသေးတယ်ဘိုးတော်ကစွပြေတာပဲမင်းကဘာကောင်းလဲတဲ့ဘသူသားဘသူမြည်ပါဆိုတော့တိတိကြီးနဲ့ငါမသိဘူးကွာတဲ့ငါဘာကောင်းလဲမင်းသိတယ်မလားငါဘာကောင်းလဲမင်းသိတယ်မလားတဲ့အမဲပြန်အောင်ကုံစားလိုက်သေးဒါနဲ့ပြန်ဖြေလိုက်တယ်ဦးလေးအရက်ရောင်နေမလားလို့တခါတည်းရှူးရှူးရှာရှာဖြစ်သွားတယ်နို့သူကအဲ့ဒီခေတ်ကကျွန်တော်တို့မြို့မယ်တခုတည်းသောခေါက်တန်နဲ့ရောင်းတဲ့ဘီယာဆိုင်ကြီးဖွင့်ထားတာကိုကျွန်တော်ပြောတာဘာမှလို့လဲစကမ်းမှုသုံးပေါက်ချုံကကျွန်တော်ကိုမျက်စာပြပြတယ်ငါယိုးလေးပောက်ကရရရှောင်းမကလေးနဲ့ပေါ့အတိတ်ပဲကဟိုဘိုးတော်ကဒေါသကိုပောက်ကွဲပြီးပြောချင်တာတွေစွတ်ပြောတော့တာပဲငါတူမကတတိသမီးအချောစာဂုံတီရရှိမြို့မြင်တဲ့ဘုံသမီးမင်းညီလိုကောင်မျိုးနဲ့ရရဆဆအကြိုက်မလားပေါ့ငါတို့တူမကိုအသက်လွတ်အတင်းနှောက်ရပြီးလက်မခံတော့ပါချရဲဒီတော့တ
တရားဆွဲထောင်ချမယ်ရှိသမျှအာဏာပိုင်တွေသူတို့ပိုင်တယ်ဘာညာအဲ့လိုတွေအဆက်မပြတ်ပဲကျွန်တော်လဲကိုယ့်အကျင့်အတိုင်းတစ်ဖက်ပြောတာတွေကိုစိတ်ဝင်စားဟန်မပြပဲပဒင်းမောက်ကတဆင့်ကောင်းငင်တဲ့အဆုံတွေကိုငေးနေလိုက်တယ်ဘိုးတော်အားချောက်ပြီးရက်သွားမှခုနကကလာကိုအိမ်ပြန်ပြီးသွားယူခိုင်းထားတဲ့အထုပ်ကြီးကိုစပွဲအောက်ကဆွဲထုတ်ပြီးပြစ်တင်လိုက်တယ်အထုပ်ထဲရဟာတွေကိုဆွဲထုတ်တယ်ကောင်းမလေးပေးထားတဲ့ရည်စားစာတွေနှစ်ယောက်တွဲအလှတဲ့ပုံကတ်ထားပြီးတကြားလုံးတွေထည့်ထားတဲ့ဖန်ဘူးကြီးအသေးပုံမှာကိုကိုရဲ့ငငယ် forever လို့ရေးထားပြီးကက်ကြီးနဲ့အသေးချကိုက်ထားတဲ့ပန်းရောင်စာရွက်တွေငငယ်လို့စာကတ်ထားတဲ့မြောင်းညိုရုပ်တွေအပုံလိုက်ကြီးပဲဒါကြီးကိုဟိုတရောင်းစာဖက်အိတ်တယ်နေမယ်ဒါခမည်းတော်မှကျွန်တော်ညီကိုပေးထားတဲ့ပစ္စည်းတွေပဲဘဲတဲ့လို့သမီးစားမဟုတ်ရမှာလေမယုံရင်စစ်ကြည့်လေလို့ပြုံးစစ်စီပြောလိုက်တယ်ဆရာသုံးပေါက်ချုံကိုပါအမှုလှမ်းတွဲပြီးစကမ်းမူကြီးလာစစ်ကြည့်ပါအောင်ဆိုတော့ဟိုကကျွန်တော်ကိုလက်ကပြပြီးမျက်ထောင်နေကြီးနဲ့ကြည့်တယ်။မေးပေးလေငါဆွဲမထဲနဲ့ဆိုတဲ့အထား။အဲ့ဒါအပြင်ငူတူတူကြီးလုံနေတဲ့တရက်ခန်းမောင်းဖိုးကူးလေးကို6တောက်တစ်ဆက်နင်းလိုက်ပြီး "gain ညီလေးထဆန်းဒီဦးလေးကိုဖြစ်ပုံပြက်ပုံလေးရှင်းပြလိုက်ဆန်း"မင်းဂျွန်ခီးစ်ရဲ့စံစီစားကဗျာကနေစထွေးနာဘူးရဲ့အစိတ်ပြင်းတီကပါပလေးစီဆိုပြီးလွှတ်ပေးလိုက်တယ်။ဟိုငကွဲလေးရလဲဝုံးဆိုထရက်သူ့ကောင်မလေးကိုငငဲတဲ့အကွဲနေတဲ့အတန်ကြီးနဲ့ခေါ်တဲ့ပြီးကိုကိုကိုခွင်းလွတ်ပါကွာတဲ့အဲ့လိုတွေတောင်းပန်တဲ့ပြီးဇက်စုံထခင်ပြန်ရောဟောဒီမှာနောက်တစ်ဖက်ကြံသေးရဲ့ငငဲကိုထချသွားပါကိုကိုဆိုတဲ့နာအယောက်မဲအခန်းပြင်ဘက်ကော်ရီဒါကနားထောင်နေတဲ့ရဲတွေစီကတခွိခွိအတန်တွေထွက်လာတယ်မေဘေးကကွဲကွဲနဲ့ပါရီပါရီထိုးပြတဲ့ပြီးအမူအရာတွေနဲ့လှုပ်ပြောပြောနေတာကိုဇလန်းဆုံးတော့ကောင်မလေးဦးလေးကမျက်နှာတွေနေနေပြီ။ဒါမဲ့လက်မခံဘူး။ဟေ့မင်းလူထောင်ကိုကြစီရမယ်။ငါတို့ကဘာမှတ်တလဲတဲ့မကြေးပေးနိုင်ဘူးတဲ့။ဒါဆိုဦးလေးဘာလုပ်မှာလဲ။တရားစွဲမယ်ထောင်ချမယ်။တမျိုးရဲသားချင်းတွေအဲ့လိုလုပ်စရာမလိုပါဘူးဗျာ။ဟေ့မရဘူးကွာ။တရားရုံးတင်မယ်တရားစွဲမယ်။ကျွန်တော်ညီစာကျွန်တော်တောင်းပန်နေပြီပဲ။ကျေနပ်ပါတော့ဗျာ။ဦးလေးကျင်းနေမယ်ဆိုရက်ွက်ထဲကလူကြီးတွေသွားခေါ်ထည့်ပြီးရိုးရအတိုင်းအုံပွဲငှပြောပွဲရွက်ပြီးအိမ်ဝလာတောင်းပန်ပါမယ်။မရဘူး။ရုံးတင်မယ်။တရားစွဲမယ်။ထောင်ကျသွားမယ်။ရုံးတင်ရင်ကျွန်တော်တို့ကလည်းသမီးကြီးစားပါဆိုပြီးဒီပစ္စည်းတွေနဲ့တက်တည်ပြမှာပဲ။အိုးပြပြကွာ။မင်းကောင်ထောင်မကြမချင်းမကျေနပ်ဘူး။ဟုတ်ပြီ။အသေးချာစဉ်းစားပါ။ရုံးတင်ရင်တစ်မျိုးလုံးကလာနာထောင်လိမ့်မယ်။အဲ့ဒီစင်တီရောက်မှတော့ကျွန်တော်တို့ဘက်ကလည်းပြန်စော်ရုံပဲ။အခုကဒီပြဿနာတက်တာတမျိုးလုံးမသိသေးဘူးဒီမှာရှိတဲ့လူလေး၄-၅ယောက်ပဲရှိတာဒီကိစ္စဒီတင်ပြီးပြီဦးလေးတို့မကြိုက်ရင်ဦးလေးတို့မအောင်ထပ်မနှောက်ယှက်ဖို့ကျွန်တော်ညီကိုကျွန်တော်တာဝန်ယူတယ်ဒီလောက်ပြောနေရနဲ့ရုံးတင်ရင်ကျွန်တော်ညီကိုရုံးတော်မှာထွက်ဆိုခိုင်းမယ်ကိုကိုနဲ့ငငယ်ဟာတာမန်ချစ်ကြိုက်ုံနဲ့မကလွန်းလွန်းကျူးကျူးဝေါင်းဆိုဘိုးတော်ကြီးထားလာတယ်ကျွန်တော်အင်ဂျီရင်ဘက်ကိုဆွဲထားတယ်လက်သီးနဲ့ရွေထားတယ်ကျွန်တော်ကပြုံးဖြည်းဖြည်းပဲဆရာသုံးပေါက်ချုံကအမလီမလုပ်ကြပါနဲ့ဗျာဆိုပြီးဝင်ဆွဲတယ်။ကောင်မလေးဦးလေးနဲ့ပါလာတဲ့လူတယောက်ကသူ့ကိုဆွဲပြီးအခန်းပြင်ဘက်ထွက်သွားတယ်။တီတိုတီတိုတိုင်ပင်နဲ့တောက်တစ်ချက်ခောက်တန်ကြတယ်။ဆွဲထုတ်သွားတဲ့လူပြန်ဝင်လာတယ်။ကျွန်တော်ကိုလက်ညှိုးထိုးပြီးပြောတယ်။မင်းစကားတီပလေးစေလူကြီးတွေကိုအုံပွဲငှပြောပွဲနဲ့တောင်းပန်ဖို့လှုပ်ခဲလိုက်။ဟိုကောင်မလေးတွေပြန်မဲဆိုပြီးခေါ်ထုတ်ပြီးလစ်သွားကြတယ်။နောက်ထပ်15မိနစ်လောက်နေတော့ရဲစခန်းထဲမှာအနီးအနားလက်ဖက်ရည်ဆိုင်ကမှားထားတဲ့စမူစာနဲ့လက်ဖက်ရည်မြည်ရင်ရဲတွေနဲ့ကျွန်တော်တို့၃ယောက်စစ်ကလက်ခဲနေကြတယ်။ဆရာသုံးပေါက်ချွန်ကပြောတယ်။နောက်တစ်ခါငါစခန်းမလာခဲ့ပါနဲ့ငါရိုးလေးရဲ့စိတ်ညစ်လွန်းလို့တဲ့။ဖဲဝိုင်းမှာကောစက်တူမရိုက်တော့ဘူးလားဆိုတော့အဲ့ဒါကတော့မဆိုင်ဘူးလေတဲ့။ကျွန်တော်ကတော့ပြုံးဖြည်းဖြည်းလုပ်နေတာပါပဲ။ရဲစခန်းအထွက်တော့ဟုတ်ကောင်ဟောင်ကောင်နဲ့သားလေးကိုစိတ်စိတ်ကြည့်ပြီးကျွန်တော်တခွမဲ့ပြောခဲ့တယ်။နောက်နောက်ဘာကြီးဖြစ်နေနေမင်းကိစ္စမင်းရှင်ငါလာမရှုံနဲ့ကွာလို့အဲ့လိုပြောပြီးခြာကနေလှည့်ထွက်ခဲ့တယ်။ဒါပါပဲ။တခါကကျွန်တော်ဟာနေကိုရှရိတာခေါ်စိတ်ဆက်ရေးတမကြီးလှုပ်ခဲ့ပူပါတယ်ပေါ့။